တက်ခိုဆောင်တွေကိုတဆင့်ပြန်လဲဝယ်ရောက်လို့ရင်လုပ်ပိုင်ခွင့်တွေကိုတင်းဆဲသွားမယ်လို့မန်းရွှေသက်တော်ဖျားဂောပကအဖွဲ့ကထုတ်ပြန်ထားပေမဲ့လည်းတဆင့်ပြန်လဲဝယ်ရောက်လုပ်ကင်သူတွေကရာခိုင်နှုန်းထက်ဝက်ကျော်အထိရှိနေပါတယ်လင်းဆက်အောင်ကသတင်းပေးပို့ထားပါခင်ဗျာတက်ခိုဆောင်တွေကိုလုံးဝတဆင့်ပြန်လဲဝယ်ရောက်မလုပ်ဖို့အဲ့ဒီစီကံဖောက်ဖျက်ရင်တက်ခိုဆောင်လုပ်ပိုင်ခွင့်ကိုပြန်လဲရုပ်သိမ်းသွားမယ်လို့ဒီနေ့မန်းရွှေသက်တော်ဖျားပွဲတော်ကနေဂောပကအဖွဲ့ကစတင်ပြီးစီကံသတ်မှတ်ခဲ့ပါတယ်โอเคดิกบกาตําแหน่งซีนงเนี่ยเนาะ20ตัน30ตัน40ตัน50ตัน60ตัน80ตัน90ตันนี่ขึ้นไปดูไล่ๆบ่เนาะดิกุ้งบัดตันนี่ส่วนตะชู35ตันไปอ่ะลูกพี่อ่ะ42ตันไปอ่ะลูกพี่ยีซ่าส่วน80ไปอ่ะลูกพี่มาโกยีซ่าตันนี่ส่วน85ไปอ่ะลูกพี่มาอ่ะล่ะดิยางวยนี่ลุกตาแล้วบ้ามาซีซิมไม่ขึ้นหรอกเนี่ยตะแกลุกได้ตัวอู40หลอกไปขึ้นมาအချွာမဲဥကြီး40 55အစိတ်အမ်းကိုထည့်ပြီးနှိုက်ထားတာကြိုက်တဲ့နေရာကိုလုတ်တယ်မကြိုက်တဲ့နေရာကိုပြန်အောင်လေအလဲထက်လုတ်တယ်အဲ့ဒါအများကြီးပါအခုစီမင်းစီကညံ့ထုတ်တာကိုပေါက်တဲ့နေရာလေးကိုလောရမှာအလဲလည်းမလောရပါဘူးအယောင်းဝယ်မလောရပါဘူးအလဲလည်းအယောင်းဝယ်လို့ရင်ဘောဘကသိမ့်သိမ့်မလို့ရဘူးချိန်ကြီးဘာမှဆောင်ရမှုမရှိသေးပါဘူးတစ်ဆင့်ပြန်လဲဝယ်ပြီးမှဂောဘကဖွဲ့ကပြန်ရုံသိမ့်သွားမှာကိုစိုးရိမ်နေပေမဲ့တခြားလူတွေကလည်းတစ်ဆင့်ပြန်လဲဝယ်ရောက်လုတ်ကင်နေကြတာကြောင့်သိမ့်30တန်တက်ခိုဆောင်ကို82သိမ့်နဲ့တစ်ဆင့်ဝယ်ပြီးလုတ်ကင်နေရတယ်လို့ကျုံမန်းဝေတက်ခုဆောင်လုပ်ငန်းရှင်ကပြောပါတယ်ကျွန်တော်နှစ်လပိုင်းစလီရနေရခိုးရတာဟိုသူစလီလူရကျွန်တော်ကြည့်လိုက်ကြတော့30ဘောကောက်သွင်းရတယ်ကျွန်တော်ဝယ်လိုက်ရတဲ့ဈေးနှုန်းကတော့87ပဲဒါပေမဲ့ကျွန်တော်ဝယ်ရရင်ကြောင်းရတယ်တအားမှကျွန်တော်လုတ်လုတ်ချင်တယ်နှစ်သိန်းလေးလုတ်ခဲ့တာဆိုတော့ချွတ်တော့မတက်ရဘူးမနေဘူးဒါပေမဲ့ဒီနေ့ကျွန်တော်ဝယ်တာပဲဈေးနှုန်းကျွန်တော်ဖောင်းပွားပြီအဲ့ဒါမှမတောင်းရဘူးသမထားတဲ့နှုံသားပဲတော့ဂောပကဖွဲ့ကတဲခုဆောင်လုပ်ငန်းစဉ်တွေကိုမဲဖောက်ပေးခဲ့ပေမဲ့လည်းတကယ်လုပ်တဲ့လုပ်ငန်းစဉ်တွေရဲ့လက်ထက်အများစုမရောက်ဘဲနဲ့အမြတ်ကြီးစားပြန်ရောင်းဖို့ရည်ရွယ်ချက်နဲ့အုပ်စုလိုက်ဖွဲ့ပြီးမဲလိုက်တဲ့သူတွေရဲ့လက်ထက်ကိုပဲတဲခုဆောင်လုပ်ပိုင်ခွင့်တွေကရောက်သွားတယ်လို့တစ်ဆင့်ပြန်လဲဝယ်လုပ်နေတဲ့သူတွေကပြောပါတယ်အဲ့ဒီလိုတစ်ဆင့်ပြန်လဲဝယ်ရောင်းတဲ့သူတွေကိုဂောပကဖွဲ့ကတော့စီကံချက်တိုင်းအေးအေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြောပါတယ်ကျွန်တော်တို့ဒီတဲကြောင်ရောင်းမှုလုတ်တဲ့အပေါ်မှာတော့ကျွန်တော်တို့အမြင့်ဆုံးစည်းကအနေနဲ့တော့တဲကြောင်ရဲ့လုတ်ပိုင်ခွင့်ကိုပြန်သိမ်းဖို့ပါပဲခင်ဗျာအဲ့တော့ကျွန်တော်တို့ကဒါကိုရောင်းဝယ်နဲ့ပတ်သက်ရင်ပါမသတင်းကြားထက်ခိုင်မာတဲ့တက်တဲ့အထောက်အထားတွေနဲ့ကျွန်တော်စစ်ဆေးပြီးရင်တော့ဒီဟာတွေကသိကြတယ်ဆိုရင်တော့စည်းကနိုင်ဆက်ဆောင်ရွက်သွားမှာပါခင်ဗျာဈေးအစမတန်ကြီးမြင့်နေတဲ့တဲကုဆောင်အခန်းကတွေကိုရှော့ချဖို့ရည်ရွယ်ချက်နဲ့2016ခုနှစ်နိုဝင်ဘာလ30ရက်နေ့ကမကွေးတိုင်းဒေသကြီးအစိုးရဖွဲ့ကနေအရသာဂောဘကဖွဲ့ကိုစတင်ဖွဲ့စည်းပေးခဲ့ပါတယ်ဒါကြောင့်ဒီနေ့မန်းဆွေဆက်တော်ဖျားပွဲတော်မှာအရင်နှစ်တွေကလိုတဲခုံဆောင်အခန်းကတွေကိုစီကမ်းမဲ့ကောက်ယူတဲ့စနစ်မျိုးမပေးတော့ဘဲနဲ့ဂောဘကဖွဲ့ကနေမန်းချောင်းရေဆက်တခန်းကို3000ကျက်နဲ့ကုန်းတွင်တခန်းကို2000ကျက်တိတိကျကျသတ်မှတ်လိုက်တာကြောင့်ဖျားဘူးပြည်သူတွေပိုစီကလာတယ်လို့ဂောဘကဖွဲ့ကပြောပါတယ်မန်းဆွေဆက်တော်ဖျားပွဲတော်မှာတဲခုံဆောင်ပေါင်း120လုံးရှိပြီးအခန်းပေါင်း1000ကျော်အထိရှိပါတယ်ကျွန်တော်ကလင်းဆက်အောင်ပါ